အခုကကျွန်တော် vocal main vocal track ကိုအချောလုပ်ရမယ်အချောလုပ်မယ်ဆိုတော့အခုလက်ရှိမှာလည်းအရင်ကောင်းတယ်ဒါပေမဲ့တခြားကောင်းအောင်ပိုကောင်းသေချာထပ်ပြီးတော့လုပ်ပြမယ်အဲ့တော့ vocal main vocal တွေမဟုတ် vocal တွေအားလုံးကိုကျွန်တော်အဲ့လိုလိုက်ပြီးအချောလေးတွေလုပ်မယ်အဲ့လိုလုပ်ဖို့အတွက်ဒီမှာကျွန်တော် volume ကိုယူလိုက်မယ် volume ကိုဒီကောင်အရှင်သွားမှာကျွန်တော်သွားခြင်းတဲ့နေရာလေးတွေအတိုင်းအဲ့တော့ဒီမှာ rig ကိုကျွန်တော် rig လုပ်လိုက်တစ်ချက်အစမ်းပြမယ် I know you're broken. I know you're giving up. And yeah, I know you're thinking that your time won't come. You're crying in the pieces. ကျွန်တော်အဲ့လိုလေးလိုက်ကြည့်ရမှာပါပဲ။ Okay. ဒီတော့ဒီ waveform အစားမှာကျွန်တော်တို့မှာပေါ်လူကိုယူလိုက်ကျွန်တော်ကတော့ live ရွှေ့ထားတာလေးတွေမှာပေါ်နေပြီကျွန်တော် rig လောက်ထားတာတွေသူက rig ပဲပြန်ယူထားလိုက်မှာ rig ဆိုတာကျွန်တော်တို့ဒီမှာဟိုရေးထားပြီးသားတွေကိုပြန်ဖတ်ဖို့ဒါလည်းအရှိတင်ကန်းသားတွေမှာကျွန်တော်ထည့်ထားပေးတယ် okay အဲ့တော့ဒီ vocal track ကိုကျွန်တော်တေချာနားထောင်ပါမယ်တေချာနားထောင်ပြီးရင်ဒီ vocal ထဲမှာပဲဟိုတတ်ထက်ကောင်းအောင်တတ်ထက်ဘယ်လို spot လုပ်ပေးနိုင်မလဲအဲ့ဒါကိုတေချာကြည့်ရမယ်ဒီထဲမှာ okay အဲ့တော့စမယ် I know you're broken. I know you're. ဒီခဲတံလေးကဒါရေးတဲ့ဟာပေါ့ဒီခဲတံလေးနဲ့ဆိုလို့ချင်းကျွန်တော်တို့ဒီ automation ကိုကိုကြိုက်သလိုသွားနိုင်တယ်မှာ I know you're broken ဆိုဒီအားနေရာလေးတစ်လုံးနဲ့ကွက်တိုးခြင်းနဲ့ဒီမှာကြည့် I know you're. I know you're. အဲ့တော့ဒီခဲတံလေးကင်ပြီးတော့စောင့်နေမယ်ကျွန်တော်တို့ဘယ်နေရာမျိုးမှာဟိုအဲ့လိုလေးတွေလှုပ်ဖို့လိုလဲပေါ့ဟို loss တော့ဒီဟာလေးကဒီတိုင်းကောင်းတယ်ထက်လွတ်ထားလိုက်I know you're broken I know you're giving up And yeah I know you're thinking that your time Yeah I know Yeah I know you're thinking that Yeah I know you're thinking that your time won And yeah I know you're thinking that your time won't Baby, there is beauty in them. Wasted. But baby, there is beauty in the making. So, no, don't go thinking that nobody, nobody, nobody's gonna love you. Nobody, nobody. No, don't go thinking that. No, don't go thinking that. No, don't. Go thinking that. No, don't go thinking that nobody, nobody, nobody's gonna love you. Nobody, nobody, nobody. Oh, don't go thinking that nobody. No, don't go thinking that nah, nobody will be at one. I am do why. ဆိုဒီကောင်လေးကိုနည်းနည်းထက်လျှော့လိုက်ဒီကောင်လေးလျှော့လျှော့ပြီးဒီ nobody ပြန်အဝင်လေးတော့နည်းနည်းပြန်တင်ပေးထားမယ် so no don't go thinking that nobody nobody nobody's gonna love you love you nobody's gonna love you nobody nobody love you ဆရာလည်းနည်းနည်းထက်လျှော့မယ်လျှော့ပြီးရင် love you yes ဒီဆွဲတဲ့ဟာကြီးပါနည်းနည်းလျှော့ရမယ် okay ဒီမှာ somebody somebody somebody's gonna love you gonna love you အရင်ရောက်အိုင်းနောက်နည်းနည်းပြန်တင်ပေးလိုက်ပါsomebody somebody somebody's gonna love you gonna love you nobody nobody nobody's gonna love you nobody nobody nobody's gonna love you
nobody ပြန်ဝင်ရနည်းနည်းကျဲနေအောင်နည်းနည်းပြန်လျှော့လိုက်မယ် nobody's gonna sorry okay ဒီနေ့ပဲတခြားအဲ့လို vocal fade ဥမာ vocal fade ပါတယ်ဒါမှမဟုတ် vocal အဲ့လိုမျိုးဟိုဟာတွေတခြားဟာတွေထပ်ပါသေးတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့နဲ့ပဲသုံးရမယ်အဲ့ဟိုလိုတဲ့နေရာမှာလိုတာလေးတွေဟိုပေးချစေခြင်းတဲ့သဘောပဲအဲ့လိုပဲမလိုတဲ့ဟာတွေဆိုလို့ရှိရင်လည်းဖြီးချလိုက်တဲ့သဘောပဲအဲ့လိုမလိုတဲ့ဟာတွေကတော့ပုံမှန်သွားနေမယ်လိုတဲ့ဟာလေးတွေဆိုရင်တင်ပေးတာမျိုးတို့အဲနည်းနည်းဟိုနည်းနည်းများပါရင်အဲ့လိုပြန်လျှော့ပေးတာမျိုးအဲ့လိုလေးတွေတော့လိုက်လို့စေခြင်းတဲ့အဲ့ဒါဆိုလို့ရှိရင်တခြင်းတစ်ပုံလုံးအတွက်ဟိုရတဲ့လောက်စပို့လုပ်ပြီးတဲ့သဘောပဲ